Hello မင်္ဂလာပါဒီနေ့တော့မိုးကအုံနေပေမဲ့ရာသီဥတုပူတဲ့အတွက်ကြောင့်မလို့ငပြောသီးပေါင်းလေးလှုပ်ရှားပါမယ်ငပြောသီးပေါင်းလှုပ်ရှားဖို့အတွက်ငပြောသီးမဲ့မဲ့လေးတွေလိုပါတယ်ငပြောသီးမဲ့မဲ့လေးဆိုမှမဆက်ဆက်မဖြစ်ပဲအီလေးနဲ့စားကောင်းပါလားဒီမှာဆိုငပြောသီးပြုတ်တဲ့အချိန်မှာဒီမှာကမွန်းကျင်လေးထည့်ပြီးပြုတ်တယ်ဘာဖြစ်လို့လဲဆိုတော့ကမွန်းကျင်ရဲ့ထည့်ပြုတ်ခြင်းအပြင်ငပြောသီးဖန်တဲ့တက်တွေမဆက်ဆက်ဖြစ်တာတွေအကုန်လုံးကိုပျောက်သွားစေပါတယ်ငါပြောသည်ကို15မိနစ်လောက်ကမွန်ညံနဲ့ပြုတ်ပြီးတော့တဲ့အချိန်မှာတော့ရေတံတပူးရေတံတပူးနဲ့ဒီထင်းချက်9လုံးလောက်နဲ့ထည့်ပြုတ်လိုက်မယ်တစ်ချိန်တည်းမှာပဲနွားနို့လေးကိုလည်းမီအေးလေးနဲ့တည်ထားလိုက်ပါတယ်စနတော့ငါတည်ထားတဲ့ထင်းချက်လေးတွေကပွက်သွားပြီဆိုလို့ရှိရင်ရေစစ်လေးနဲ့စစ်လိုက်အောင်နော်စစ်ပြီးတော့လို့ရှိရင်ဒီမှာတာကူစီထမင်းစားစုံနဲ့3စုံသို့မဟုတ်4စုံလောက်ထည့်ပြီးတော့ပုတ်ပတ်စုံကတည်ထားလိုက်ထင်းချက်အဲ့ဒီတာကူစီလေးတွေအစီမပြောက်လို့ရောက်ဖြစ်လာတဲ့အချိန်မှာဆန္ဒပြုတ်ထားတဲ့ငါပြောသီးလေးတွေကိုထည့်ပြီးတော့မွေးလို့ရှိရင်ကတ်သွားလို့ရှိရင်တူးစော်နေပြီးတော့စားလို့မကောင်းဘူးပါဖြည်းဖြည်းလေးမွေပါဒီလိုမျိုးမွေထားတဲ့ဟာလေးအနေထားလေးနဲ့15မိနစ်20ပြုတ်ပြီးသွားရင်ဒီအနေထားလေးရသွားပါပြီဒီအနေထားရပြီဆိုလို့ရှိရင်တော့မမြတ်ကြိုက်ကတော့ဒီလိုနွားနို့ကြီးလေးစမ်းပြီးထည့်ပြီးတော့အုံသီးဆန်လေးဖြည်းဖြည်းစားရကြိုက်တယ်ဒီချိန်မှာထင်းရက်ပြုတ်တဲ့အချိန်တော့တဲမှာပေါ့နော်ချိန်ညငါပြောသီးနဲ့ပြုတ်တဲ့အချိန်တော့တဲမှာအုံးလူတွေတခါတည်းထည့်ပြုတ်စားလဲကောင်းတယ်เนาะအဲ့ဒါကြတော့သေးသေးလူတွေကြတော့အစင်မပြေလို့လေအဲ့တော့ဒီလိုမျိုးလေးပါမမြတ်ကတော့လှုပ်စားတယ်အိမ်မှာပြောသီးပေါင်းလိုက်နောက်ဆုံးကတော့အုံသီးဆန်လေးဖြူလိုက်ပါပြီအုံသီးဆန်လေးဖြူပြီးသွားလို့ရှိရင်เนาะစားဖို့အတွက်အစင်သင်းဖြစ်သွားတယ်ငါပြောသီးပေါင်းလေးတစ်ပကံရပါပြီဒါဆိုရင်တော့အရသာဟာတာကျမကြီးနဲ့ပြည့်စုံတဲ့ငါပြောသီးပေါင်းလေးတစ်ပွဲကရရှိသွားပါပြီရှင်ကြည့်ရှုပေးတဲ့သူတိုင်းကိုအားလုံးကိုကျေးဇူးတင်ပါတယ်ရှင်